ဲကျွန်တော်တို့နိုင်ငံရေးကျင်းသားအောင်များအနေနဲ့ဒီတင်မှာ9ရက်နေ့ကပြည်သူ့လွတ်တော်ဥပဒေရေးရနဲ့အထူးကိစ္စရများဒိတ်လာစမ်းစစ်သုံးသပ်ရေးကော်မတီရန်ကုန်ရုံးဝယ်ဖွင့်ပွဲမှာသူရဦးရှိမန်းကပြောကြားခဲ့တာရှိပါတယ်အဲ့ဒါကလည်းဆိုအားလုံးပါဝင်နိုင်ဖို့အတွက်နိုင်ငံရေးနဲ့ပတ်သက်လို့စိတ်ဝင်စားပြီးတဲ့ပုံကူမျိုးကိုအထူးဦးစားပေးစဉ်းစားရေးအတွက်ဆောင်ရွက်ပါမယ်လို့ပြောကြားခဲ့တာရှိပါတယ်အဲ့ဒီမှာဘသူကိုလွတ်ပေးစီခြင်းနဲ့ဘာကြောင့်လွတ်ပေးစီခြင်းတာလဲဆိုတာအကြောင်းအရာဖော်ပြပြီးပြောပါလို့ပြောတာရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကသူတို့လွတ်ပေးမယ်လို့ပြောတဲ့အချိန်မှာအရန်သစ်လွတ်ပေးနိုင်အောင်ပြင်ဆင်ပေးနေတာပါတကယ်တော့ဒီစရင်တွေအာဏာပိုင်ဖွဲ့စည်းတွေမှာပို့ပြီးတော့ပြည်ပဆိုရှိပါတယ်ဘလူတွေကနိုင်ငံရေးကျင်းသားတယ်ဘာပုံမှန်တတ်ထားပေမဲ့လည်းနိုင်ငံရေးအရာဆက်ဆံနေတယ်ဆိုတော့သူတို့မှာအပြည့်စုံရှိပြီးသားပါအခုကျွန်တော်တို့ပြည့်စုံထားပြီးထုတ်ပြန်လို့ရတဲ့လောက်ကထောင်ပေါင်း24000ကနေပြီးတော့အလုံး304ယောက်ကိုအတည်ပြုလို့ရပါတယ်အဲ့ဒီမှာလွဲချော်မှုတော့အနည်းချင်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့ပြည့်စုံတဲ့ပုံစံအနည်းသက်ဆုံးရအောင်ဆိုပြီးတော့ထောင်ကနေနောက်ဆုံးထွက်လာတဲ့သူတွေရဲ့နေကန်တွေကိုအကူအညီတောင်းပြီးတော့ကျွန်တော်တို့ပြည့်စုံပါတယ်ပြီးတော့အခြားသူတွေပြည့်စုံထားတဲ့စီးရင်တွေရှိတယ်အဲ့ဒီမှာဥပမာ NLD AAPP စသဖြင့်ပေါ့ပြည့်စုံစီးရင်တွေကျွန်တော်ကိုက်ညှိပြီးတော့ပြည့်စုံထားတယ်အဲ့လိုအဲ့ဒါတွေအားလုံးကထုတ်ပြန်လို့ရတဲ့အခါမှာတို့အမြန်ဆုံးထုတ်ပြန်ပေးပါမယ်။ဒါပေမဲ့လည်းဟိုကြံရှိနေတဲ့သူချို့လည်းရှေ့ကောင်းရှိနေနိုင်ပါတယ်။ဟောကျွန်တော်တို့အတက်နိုင်ဆုံးတော့အနည်းဆက်ဆုံးဖြစ်အောင်တို့ဆေးရလူအားတွေစိုက်ပြီးတော့အကုန်ပြည့်စုံပေးနေပါတယ်။တကယ်လို့လွတ်ပေးတဲ့အချိန်မှာဟိုမြေသူတူးတယောက်မှကြံရှိခဲ့တာမဖြစ်အောင်လွတ်ပေးတဲ့အချိန်မှာကိုယ့်လူတွေအားလုံးပျော်ပျော်ရွှင်ရွှင်ချမ်းချမ်းပြည့်နဲ့ပြန်လာနိုင်အောင်တို့အတက်နိုင်ဆုံးကြိုးစားပြီးတော့စီးရင်တွေလုပ်နေပါတယ်။အဲ့တော့ကျွန်တော်တို့ပြည့်စုံတဲ့စီးရင်မပါတဲ့စီးရင်တွေအခုစီးရင်တွေကြောင့်ရတော့ထုတ်ပြန်ပေးတယ်။မပါတဲ့ကြာရှိနေတဲ့မိသားစုတွေရှိရင်တို့ဆက်သွယ်ပြီးတော့အကြောင်းကြားပေးပါလို့ကျွန်တော်ဒီကနေ့မြေတားရခိုင်ချင်ပါတယ်။